အရှိဗီဒီယိုမှာပြောခဲ့သလိုရထားနဲ့ဖမ်းတာကောင်းကောင်းရသွားရင်ဘယင်မာကြီးနဲ့ဘယင်ပေါင်းမိဖမ်းမှုဆိုတာတော်တော်လေးလွယ်သွားပါပြီ။ဘယင်မာကြီးရဲ့လှုပ်ရှားသွားလာပုံကရထားနဲ့ဘီရှော့ကိုပေါင်းနှံတာဖြစ်လို့ဘယင်မာကြီးကိုရထားလိုသဘောထားပြီးတော့ဖမ်းလို့လည်းရပါတယ်။အခုမှစကစားတက်တဲ့သူတွေအနေနဲ့ဖမ်းနှီးတွေမှတ်ရတာရှုပ်လို့အခုလိုမျိုးရိုးရိုးရှင်းရှင်းနဲ့ဖမ်းတာကိစ္စမရှိပေမဲ့နည်းနည်းလေးဝိုင်းရင်လာတဲ့အခါမှာဒီလိုကြီးလိုက်ဖမ်းနေတာကရှက်ဖို့ကောင်းပါတယ်။ဘယင်မနဲ့ဘယင်ပေါင်းမိဖမ်းနေလေးကြောင်းမပြောခင်မှာကစားကုန်နဲ့ကစားရုပ်တရဲ့သဘောတရားလေးကိုနည်းနည်းပြောချင်ပါတယ်။ယထာနှလုံးနဲ့ဖမ်းနှုံးကရဲ့ဘယင်နဲ့ယထာပေါင်းမိဖမ်းနှုံးကရဲ့အမဲဘယင်ကြီးဘယ်နေရာမှာမိသွားတာလဲ။ဘာကြောင့်မလို့ကစားခုံတွေရဲ့ဒီထောင်တွေဒီနေရာတွေမှာမိသွားရတာလဲ။အလဲမှာဘာလို့မိအောင်ဖမ်းလို့မရတာလဲ။ဘယင်ကြီးတကောင်ထဲကနေစကြည့်ရအောင်။အလဲမှာရှိတဲ့ဘယင်ကြီးကအကွက်၈ကွက်အထိသွားလို့ရပါတယ်။သူ့ကိုအမိဖမ်းမှုဆိုရင်သူ့သွားနိုင်တဲ့၈ကွက်အပြင်သူ့ရှိနေတဲ့တကွက်ကိုပါချိန်ထားနိုင်မှာမိမှာပါ။ကစားရုပ်၃ခုနဲ့ဖမ်းမှမိပါတယ်။ဒီ area အတွင်းမှာရောက်နေတဲ့ဘယင်ကြီးက၈ကွက်အထိသွားလို့ရပါတယ်။ကစားခုံပေါင်းနာကတ်နေတဲ့ဘယင်ဆိုရင်တော့သူ့သွားစရာ၅ကွက်ပဲရှိပါတော့တယ်။လှုပ်ရှားမှုပိုနေသွားပါပြီ။ဘယင်ကြီးဒီပေါင်းတွေရောက်နေရင်၅ကွက်ပဲသွားလို့ရမှာပါ။သူ့ကိုအမိဖမ်းမှုဆိုရင်သူ့သွားနိုင်တဲ့၅ကွက်အပြင်သူ့ရှိနေတဲ့တစ်ကွက်ကိုပါချိန်ထားနိုင်မှမိမှာပါ။တကယ်လို့ဒါဘယင်ကြီးဒီထောင်တွေကိုရောက်နေပြီဆိုရင်တော့သူ့မှာသွားစရာ၃ကွက်ပဲရှိပါတော့တယ်။မိဖို့လည်းပိုလွယ်တာပေါ့နော်။ဒါဆိုရင်တော့ရှေ့မှာမိခဲ့တာတွေကိုဖြေနိုင်လောက်ပြီလို့ထင်ပါတယ်။ကိုကလိုက်ဖမ်းတဲ့လူဆိုရင်ရန်သူဘယင်ကြီးကိုဘယ်ရောက်သွားအောင်အရင်ဆုံးလုပ်မလဲ။ကိုကပြေးတဲ့သူဆိုရင်ရောတစ်ဖက်လူဖမ်းရခိုင်အောင်လို့ဘယ်ကိုပြေးမလဲဆိုတော့ကိုပိုင်အတွေးခေါ်တွေကိုပါရလောက်မယ်လို့ထင်ပါတယ်ရှင်။အခုဘယင်နဲ့ဘယင်မပေါင်းမိဖမ်းတဲ့နီလေးကိုစရအောင်ဘယင်မနဲ့ဖမ်းတာကရထားနဲ့ဖမ်းတာထက်ပိုလွယ်ပါတယ်ဘယင်မကြီးကိုဘာမှမလုပ်ဘဲနဲ့အလဲမှာဒီတိုင်းထားရင်တောင်မှသူ့ချင်းချောက်ထားတဲ့ line တွေကအရဲရှင်းမျက်နှာကိုဖျားထွက်နေပါတယ်အမဲဘယင်ကြီးကရထားနဲ့တုန်းကရထားကိုသွားစားမယ်လို့ချင်းချောက်လို့ရတယ်ဆိုပေမဲ့ဘယင်မကိုတော့သွားစားမယ်ဆိုပြီးကြံလို့တောင်မရပါဘူးခုလိုမျိုးပြိုင်ဘက်မှာဘယင်ကြီးတကောင်နဲ့ကြံတဲ့အခါဘယင်မကြီးကိုလာစားသွားတော့မှာပဲဆိုပြီးတော့စိတ်ပူနေပုံမလိုပါဘူးဘယင်မကြီးကိုကြီးထိုးထိုးခွေးစားစားလွှတ်ထားလို့ရပါတယ်ဒီနေထားမှာဆိုရင်ကွင်းစီသရီရွှေ့ပြီးတော့ဒီလိုလိုင်းလေးတားလိုက်ပါမယ်ဘာနဲ့တူလဲဆိုတော့အမဲဘယင်ကြီးပြေးလို့မရအောင်လို့ခြံစည်းကိုခတ်လိုက်တာနဲ့တူပါတယ်ဘယင်မကြီးတားလိုက်တဲ့လိုင်းကဒီလိုင်းလဲပါပေမဲ့လွယ်လွယ်ကူကူမှတ်လို့ရအောင်လို့အဲ့ဒါလေးခဏမေးထားလိုက်ရအောင် king d5 ဆိုရင် queen b4 နဲ့ခြံစည်းကိုကျင်းအောင်ထပ်ခတ်ပါမယ် king e5 queen c4 king d6 queen b5 king e6 queen c5 king d7 queen b6 king e7 queen c6အမဲဘယင်ကြီးကတဖြည်းဖြည်းနဲ့ခြံချင်းချင်းလေးတွေကိုရောင်းမှန်းမသိရောက်လာပါပြီ။ King F7 Queen D6 King G7 Queen E6 King H8 ဒီနေရာမှာအမဲဘယင်ကြီးကထောင်ကျောက်ဆင်နာပါတယ်။တကယ်လို့ကိုက Queen F7 ကိုမှားပြီးတော့ရွှေ့လိုက်တဲ့ဆိုရင် Stalemate တရေဖြစ်သွားမှာပါ။တရေဖြစ်တာကိုမြန်မာလိုဆိုရင်အကွက်လို့လည်းပြောကြပါဗျ။ဘာဖြစ်လို့တရေဖြစ်သွားလဲဆိုတာကြည့်ကြည့်မယ်ဆိုရင်အမဲဘယင်ကြီးရွှေ့လဲမှာသွားစရာဘယ်မှမရှိတော့လို့ပါမိသွားတာမျိုးလည်းမဟုတ်ဘယင်ကြီးကိုလာချက်ထားတာလည်းမရှိဘယင်ကြီးသွားမဲ့နေရာတွေကိုတားရတာဖြစ်လို့ရွှေ့စရာမရှိတော့ပဲတရေဖြစ်သွားရတာပါအမဲဘက်ကကြည့်ရင်တော့တန်တယ်နော်အရှုံးပွဲကိုတရေရအောင်လုပ်သွားတာဒါကအမဲဘယင်ကြီးစိတ်ကူးရင်နေတာပါအဖြူဘယင်မကသတိထားမိတော့ Queen F7 ကိုမရွှေ့ပါဘူးQueen E7 ဆိုပြီးတော့အမဲဘယင်ကြီးကိုခြံချင်းချင်းလေးတွေထည့်ပြီးတော့သွားစရာတစ်ခွက်ပဲပေးထားပါတယ်။ King G8 ဘယင်မကြီးရဲ့တာဝန်ကပြီးပြီဆိုတော့အခုကိုတော်ချောအလှဲ့ပါ။အဖ
ဖြူဘရင်ကြီးရဲ့ပန်းနိုင်ကဒီအကွက်ကြီးစစ်ပါပြီးမှဘရင်မနဲ့ E8 ဒါမှမဟုတ် G7 အကွက်ကနေချက်ရင်မိပြီပေါ့ဆက်ကြည့်အောင် KF2 KH8 KG3 KG8 KG4 KH8 အမဲပြင်ကြီးခြံချင်းချင်းထဲမှာတလန်းချင်းမော်ဒယ်ရှိုးရှောင်နေပါတယ် KG5 KG8 KG6 လိုရာပန်းနိုင်ရောက်ပါပြီ KH8 Queen E8 Checkmate ဒါမှမဟုတ်ရင်လည်း Queen G7 နဲ့မိပါတယ်ဘယင်မကြီးကိုပြန်စားလို့မရပါဘူးအဖြူဘယင်ကြီးကထောက်ထားလို့ပါရလောက်မယ်လို့ထင်ပါတယ်နော်ခြုံပြီးပြောရရင်တော့အမိဖမ်းတော့မယ်ဆိုရင်အရင်ဆုံးပြိုင်မဲ့ဘယင်ကြီးကိုကစားကုန်ပေါင်းကတ်သွန်းအောင်လို့လုပ်မယ်ဘယင်မနဲ့ခြံစည်းရိုးတွေလိုက်ခံမယ်ဒီလိုခတ်တဲ့အခါမှာ stay mate မဖြစ်အောင်သတိထားရမယ်ပြိုင်မဲ့ဘယင်ကြီးကစားကုန်ပေါင်းကိုကတ်သွားပြီဆိုတော့မှကို့ဘယင်ကြီးကအေးအေးဆေးဆေးလိုက်လာပြီးတော့အမိဖမ်းပါမယ်အကွက်ဖြစ်မှာဆိုလို့ပြိုင်မဲ့ဘယင်ကြီးဒီလိုပေါင်းကတ်သွားရင်ပြီးရောဆိုပြီးဖမ်းလဲရပါတယ်Queen E8 Checkmate ပါ Okay ကျွမ်းကျင်လာပြီဆိုရင်တော့ရွှေ့လဲ့နည်းနည်းနဲ့ဖမ်းကြည့်ပါရှင်ဒါဆိုရင်တော့ဘယင်ကြီးနဲ့ဘယင်မဟန်ချက်ညီဖို့လိုလာပါပြီဒီအနေထားမှာဆိုရင်တော့အရင်ဆုံးလိုက်တာပါမယ် Queen A5 ဒီလိုတားလိုက်တော့ကို့ဘယင်ကြီးခတ်ဝေဝေလိုက်စရာမလိုတော့ဘူးပေါ့ King D4 ပြေးလို့ကောင်းတဲ့အလဲမှာပဲနေတယ် Queen F5 အလဲမှာနေလို့မရအောင်လှုပ်လိုက်ပြီအမဲပြင်ကြီးကကစားကုန်ပေါင်ဘက်ပြေးရင်မိမှာဆိုတော့အလဲမှာပဲနေဖို့ဆုံးဖြတ်တယ် King E3 Queen E5 check ရည်ရွယ်ချက်ကအလဲမှာမနေစေချင်တာအခုအဖြူဘယင်ကြီးကဒီ3ကွက်ကိုတားရတယ်ဘယင်မကဒီလိုတားရတယ်အမဲရွှေ့စရာ2ကွက်ပဲကျန်ပါတယ်ဒါပေမဲ့ဘဲကွက်ရွှေ့ရွှေ့အလဲကနေခွာပြီးကစားကုန်ပေါင်ကကတ်သွားစေတယ်King D3 ကျဲတဲ့ဘက်ကိုပြေးတယ် King D1 နဲ့ D3 ကွက်ကိုတားလိုက်ပြီးဘယင်မကလည်းဒီလိုတားရတော့ဒီတကွက်ပဲရွှေ့စရာရှိတော့တယ် King C4 ထတ်ချုံမယ် King C2 ဒါပဲသွားစရာရှိတယ်တဖြည်းဖြည်းနဲ့ကစားကုန်ပေါင်းနာကတ်လာပါပြီဒီကွက်ကိုပြန်တက်လာလို့မရအောင် Queen D5 ဆိုပြီးဆက်ချုံမယ်အမဲပြင်ကြီးသွားစရာ2ကွက်ပဲရှိပါတော့တယ်။ King A3 ရွှေ့ရင် Queen B3 နဲ့မိပါမယ်။ဒါကြောင့် King A4 ဒီနေရာမှာသတိထားရမှာက Queen C5 ဆိုပြီးသွားမရွှေ့ရပါဘူးနော်။ Stay mate ဖြစ်သွားပါလိမ့်မယ်။ King C3 အမိဖမ်းမှု ready ဖြစ်သွားပါပြီ။ King A3 ဒီတစ်ကွက်ပဲရွှေ့ဖို့ရှိတယ်။ Queen B3 Checkmate ဒါမှမဟုတ်ရင်လေ Queen A5 Checkmate Queen A8 Checkmate ပါတကယ်လို့မရှင်းလင်းတာများအကြံပြုဆွေးနွေးလိုတာများရှိရင်လဲကွန်မန့်မှာမှန်းခဲ့ပေးပါနော်အခုလို့အချိန်ပေးပြီးလာရောက်ကြည့်ရှုလေ့လာကြတဲ့စစ်တို့ရဲ့ညီကိုမောင်နှမတွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကမ္ဘာစင်မြင့်ထီတက်လန်းနိုင်တဲ့စစ်တို့ရဲ့အားကစားသမားကောင်းတွေဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်နောက်ထပ်စစ်တူရင်ဗီဒီယိုတွေတင်တဲ့အခါအတူပြန်ဆောင်ရအောင်နော်စစ်တူရင်သင်ခန်းစာ channel လေးကို subscribe လုပ်ပြီး notification ခေါင်းလောင်းလေးနှိပ်ခဲ့ပေးဖို့ဖိတ်ခေါ်လိုက်ပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်